ပြပါငါရမတနေ့နေ့ဟာလာပြည့်နေ့နေ့တက်ဆိုင်မှာကတမတ်ထားတဲ့အချိန်မှာစင်ကိုသိတိပြင်ရပါမယ်ဆိုလိုတာဟာအင်္ဂါနေ့မွေးတော်သူတို့ဟာပြက်ကလေးမှာအင်္ဂါနေ့နေ့လာပြည့်နေ့တိုက်ဆိုင်တော်နေ့ရမနေ့ခုနှစ်နိုင်မှ9နိုင်အတွင်တနင်္ဂနွေနေ့မနေ့6နိုင်မှ9နိုင်ခွဲတွင်တနင်္ဂနွေနေ့မနေ့ခုနှစ်နိုင်ခွဲမှ9နိုင်အတွင်ပေါ်တကူးနေ့မနေ့ခုနှစ်နိုင်မှ9နိုင်အတွင်တောက်ချာန
မှာရွမ်းတို့စိမ့်စစ်စစ်နဲ့20ချိန်စီရပါတယ်၎င်းနောက်တရုတ်ကိုတော့ကင်မွန်ကိုစစ်နဲ့ပြူဆောင်ထားသောရေမှာ21ချိန်စီပါတရုတ်ကင်မွန်ရှိပါကတန့်စင်သောရေမှာအမွှေးနှံသောရေမွေးနှင့်စေးကြောရမှာဖြစ်ပြီး၎င်းနောက်စိမ့်ကိုဂရိဘာအနီးပေါ်တွင်တင်ထားပြီးအမွှေးရင်3နိုင်ထုံးမှာဒုနာဝစ်စင်မှာစိမ့်ဤထူးခြားသောတကူအာနိသင်တွေကိုထင်ရှားစွာရရှိလာစေမှာပဲဖြစ်ပါရဲ့ရှင်ပရိသတ်များရှင်အနေတင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်အထိချိန်ပေးပြီးနောက်ဆက်ကြည့်ရှုပေးခဲ့ကြရတဲ့ပရိသတ်တူချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါရဲ့ရှင်ပရိသတ်များအားလုံးပဲတာပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်